စကိုင်းတိုင်းဒေသကြီးလွှတ်တော်မှာဥပဒေပြုရေးဆိုင်ရာကော်မတီတိုင်းသားလူမျိုးများရေးရာကော်မတီနဲ့လွှတ်တော်ကိုယ်စားလှယ်များစီစဉ်ရေးကော်မတီဖွဲ့စည်းဖို့အမည်စင်းရင်တင်သွင်းခဲ့ကြပါတယ်ဒီသတင်းကိုဒေါက်ခင်ယူပါတင်ဆက်ထားပါတယ်ရှင် ဖေဖော်ဝါရီလ19ရက်နေ့မှာပြုလုပ်တဲ့စကိုင်းတိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှာဥပဒေပြုရေးဆိုင်ရာကော်မတီတိုင်းသားလူမျိုးရေးရာကော်မတီနဲ့လွှတ်တော်ကိုယ်စားလှယ်များစီစဉ်ရေးကော်မတီကိုဖွဲ့စည်းဖို့အမည်စင်းတင်သွင်းခဲ့ကြတာပါ။ဒါကတော့တလူစကိုင်းတိုင်းထဲမှာတို့တိုင်းသားစုတိုင်းအုံမြင့်မြင့်နဲ့ကလေးမြင့်မြင့်မှာပဲတမူးရအဲ့ဒီမှာပါတဲ့ဒီမှာကျတော့ဒီလိုသိရတာ။တိုင်းသားလ
Poisime, Comtito and Pedalo Tatan, Tawane, Lopan Guinego, Lodor Triocta, Putan Yonga, Shinin Pio Jagabare, Tria James Garantitaji Lodor Sivurigo, Free Fire Lashianigan Pianesati and Chibani Jarawa, Jamaki Bawashi.